ဖြစ်တယ်ဆယ်လဝန်းကျင်ကြော်မှာဆိုရင်ကျွန်တော်အများကြီး library ကိုကျွန်တော်လေ့လာဖြစ်တယ်နိုင်ငံခြား website course တွေကျွန်တော်ဝယ်တယ်အဲ့တော့ဝယ်ပြီးတော့မှအားတော့မှ learn လုပ်ချင်တဲ့စိတ်ကပြီးကြတော့ဝယ်ထပ်မှလည်းပြောင်းချင်တာသူတို့အဲ့ဒီဆရာငါတို့ study လုပ်တော့သူပြင်လို့ပြင်ရလာဆိုတော့မလုံးသားတွေထွက်လာတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ gospel center ဟောတော့အဒီ someone gospel center ဟောအဲ့ဒီ church က gospel center အဲ့ဒီအဒီ church က gospel center ကိုကြည့်တော့ gospel center focus တာအဲ့နာရဲ့ fight ဖြစ်တယ်တော့ deep down အဲ့လိုကြောက်တယ်လုံးဝပြန်မပြောနေဘူးကိုယ့်ကိုတည်တယ်ပေါ့ it's okay ပေါ့နော်ဒါတကယ်ကျွန်တော်ပြန်ဘုံနေစီတောင်းတယ် yes the chance နဲ့သူတို့ prosperity ပြောလိမ့်မယ်ဒါပေမဲ့ it's okay ကျွန်တော်ဘာမှမလုပ်နိုင်ဘူးသူကလည်းပြန်တော့ထိုးဖို့မဟုတ် yes သူ strong ပေးဖို့ပဲဒါမှမဟုတ်လည်းမဟုတ်မုန်းလည်းဘာမှချိုးမရှိဘူးနော်ဆိုတော့ဒီလုံးဒါ deep plan ဆို right gospel ကကျွန်တော်တို့ pride ဖြစ်ဖို့မဟုတ်ဘူးဒီnhauမှာပို့ဒီnhau content လုပ်ဖို့မဟုတ်တော့ pressure တွေလည်းမျိုးဖို့မဟုတ် yes to gospel focus mode ကို gospel ကိုချမ်းပြီးတယ် yes to စီတောင်းပြီးပါနော်ကျွန်တော်အပြင်ရောမပေါင်းဝင်ချင်မှာ share တူပြီးတော့ gospel တို့ပြန်ပြီးကျွန်တော်ဆိုရင်စမ်းလိုက်တော့ကျွန်တော်တော့ရှင်တော့အဲ့ဒီ church အဲ့ဒီ gospel အကြောင်းပြောတဲ့အကြောင်း personal အကြောင်းတွေပြောတော့ဒါပေမဲ့ yes ကျွန်တော်ရှိရနေရလဲဒါနဲ့သုံးလုံးသားဒါရင်ဟာဖြစ်နေအကောင်းကြီးပြင်လို့ရှိရင်ကျွန်တော်အပြင်တို့ပြောင်းလဲ gospel ပြင်ကြားရမှာလို့ဆိုတော့အဲ့ဒီလုံးသား yes ကျွန်တော်ထိုင်ချင်မှာတော့ဒီမှာဖြစ်ပါအောင်ဆိုတော့ gospel ဆန်ဘူးဖြစ်တယ်ဆိုရင်အမှန်တည်းကျွန်မနာစာရဏလုံးသားကိုကျွန်တော်ဖြစ်တယ်ပေါ့နော်ဒါလည်းကျွန်တော်ဘုလုံးသားပြင် check တယ်ဆိုရင်ညာကြီးပေါ့နော်ဒီပြန်တော့မစဲတော့ကျွန်တော်လည်းကျွန်တော်ခေါ်ရဲ့ရှင်ဘောလူပေါ့နော်ဒီဆရာပြောက်ပြောတာလည်းကျွန်တော်အရင်ခွာတယ်သူရှင်ဘောလူကဒီစလီချန် right စလီဆောင်ဒီခဲ့တယ်ဆိုတော့အများဆုံးကြီးရပေါ့နော်တမန်တူထမဆိုနှလုံးသားသူအနေကြဆုံးပဲပြောတယ်ပေါ့နော်ဒီပေါ်ဆိုတော့အနေကြဆုံးအနေကြဆုံးဒီနေ is willing to learn ပေါ့နော်အများကြီးသင်ချသူပြီးနာမှာသူဆရာတောင်းတာထောက်လာရှိရပေါ့နော်အများကြီးသင်တယ်ကျွန်တော်ဆိုရင်နေရအောင်ဟာစလီကျန်လာရေးတာ